အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာရွှေဦးရောင်းရဲ့ဆန္ဒဒေဝီအပိုင်းတစ်ကိုတင်ဆက်ပေးလိုက်ပါရရှင်။ဗုဒ္ဓဘာသာဝင်တို့ရဲ့အယူဝါဒအရာတရဝါပေါင်းတို့ကိုကန္တာလျင်စီမံဖန်တီးတယ်လို့ဆိုရဲ။ခရီးယန်တို့ရဲ့အယူဝါဒအရာတရဝါပေါင်းတို့ကိုထာဝရဘုရားသခင်ရဲ့လိုတော်တိုင်းစီမံတော်မူရလို့ဆိုရဲကံတရားကိုဘသူမှလွတ်ဆန်းခြင်းကမတတ်နိုင်လို့ပဲဝန်ခံကြခြင်းနေတူဖရာသခင်ရဲ့လိုတော်ကိုလည်းပြည်သည့်တော်ဝါမှာလွတ်ဆန်းခြင်းကမတတ်နိုင်လို့ဆိုရဲကျွန်တော်ရဲ့ဖြစ်ပျက်တွေကိုပြန်လည်ဆင်ခြင်လိုက်တဲ့အခါကံတရားကအလွန်ဆန်းကျယ်စွာဖန်တီးစီမံလက်ကြောင်းတွေ့ရတယ်ချစ်သူဟူသမျှအားလုံးဆုံးရှုံးရတဲ့အတွက်ငွေကြေးအပြင်ရောကြေးပေးခြင်းနဲ့ပင်တူလာတယ်နှစ်ပေါင်းဂရေဂရာချစ်ကြိုက်လာခဲ့တဲ့မိမတယောက်နဲ့အခုတဘွားထဲမှာနှစ်ကြိမ်တိုင်တိုင်ပြန်လဲတွေ့ဆုံရခြင်းနဲ့လည်းတူလှတယ်။သို့သောကျွန်တော်ရဲ့ဖြစ်ပျက်ကိုအစီအစဉ်အားဖြင့်ပေါ်ပြမှသာလျှင်ကျွန်တော်ဆိုလိုတဲ့အထိပ္ပယ်ကိုနားလည်နိုင်ကြပေလိမ့်မယ်။ကျွန်တော်မှာမန္တလေးမြို့သားဇာတိဖြစ်ပြီးမြေပိုင်ရှင်တရေဦးကုန်တန်ရဲ့တတိယသားမောင်တင်လန်ဖြစ်တယ်။ကျွန်တော်မှာမွေးပဖို့9ယောက်ရှိရာကျွန်တော်ရဲ့သားချင်းများအသက်ဆင်တိုင်းနေထိုင်ကြမှုလယ်မြေအေက2000ကျော်အဖိုးငွေ2000ခန့်ထိုက်တန်တဲ့လယ်မြေအမွေတင့်တို့နဲ့ကျွန်တော်အတွက်3000ပိုခန့်များသာစက္ကန့်ရရှိဖို့ရှိပေလိမ့်မယ်ယခုမှမူမန္တလေးမြို့မှာပလိတ်ကက်ရောဂါအကြီးကျယ်ဖြစ်ပွားတဲ့နှစ်ကကျွန်တော်ရဲ့မိဘနှစ်ပါးနဲ့တကွာညီကိုမောင်နှမ6ယောက်တို့ပါ2လခန့်အတွင်းတယောက်ပြီးတယောက်ထိုရောဂါနဲ့ကွယ်လွန်ကုန်ကြရာကျွန်တော်မှာမိဘနှစ်ပါးရဲ့အမွေနှစ်ကိုတယောက်တည်းစက္ကန့်ရရှိခဲ့တယ်။မန္တလေးမြို့မှာနှမတယောက်တည်ဆုံးတာနဲ့တပြိုင်တည်းကျွန်တော်တို့မိသားဖာသားတစုကကျွန်တော်တို့လယ်မြေများရှိရာပတိန်ကြီးရွာကိုရွှေ့ပြောင်းနေထိုင်ကြတော့လဲ။ငားရဲ့အတွင်မိခင်ဖြစ်သူနဲ့ညီငယ်တယောက်ပျက်စီးပြန်တာနဲ့ရွှေဘုံမြို့နယ်ဝက်လက်မြို့ကိုပြောင်းရွှေ့နေထိုင်ကြပြန်တယ်။အရင်မြို့မှာနှမတယောက်နဲ့အကိုတယောက်ပျက်စီးပြန်ရကဖခင်နဲ့ကျဉ်ချန်တဲ့သားသမီး၃ယောက်တို့ကကတားမြို့ကိုတက်ပြေးကြရပြန်တယ်။အရင်မြို့မှာဖခင်နဲ့အမတရားညီတရားဆုံးပြန်ရာကျင်းချင်ရတဲ့တဦးရီသားဖြစ်တဲ့ကျွန်တော်ကမန္တလေးမြို့ကိုပြန်လာခဲ့ပြီးချစ်လို့ရဖြစ်စေဆိုတဲ့သဘောနဲ့နေမြင်းတိုင်းအိမ်မှာပြန်လည်ဝင်ရောက်နေထိုင်ခဲ့တယ်။တို့ရရင်တင်မင်းကကျွန်တော်ကိုအလွန်တရားနဲ့နည်းစမ်းကျဲအံ့ဩဖွယ်ကောင်းလာတဲ့ဖြစ်ပျက်အချင်းရာတို့ကိုကိုယ်တိုင်ကြုံတွေ့ခံစားခွင့်ရှိစေရန်ရည်တန်ထားဟန်လက္ခဏာရှိရကကျွန်တော်ကတေရင်းကိုစင်ပြရစီဆိုခြင်းကိုလက်မခံဘဲငင်းဆန်ထားခဲ့တယ်ပထမပလီယောဟာကိုကြောက်ရွံ့တဲ့အလျောက်ရှောင်ကွင်းခဲ့ဘူးတော့လဲနောက်ဆုံးဖခင်နဲ့ညီတယောက်တည်ဆုံတဲ့အရေးမှာလူနာရီကိုပွေပိုက်ဖက်တွဲကပြုစုတယ်မန္တလေးမြို့ကိုပြန်ရောက်ခါစားကတငယ်ချင်းတယောက်ယောဂါကဲရောက်တဲ့အခါညင်းအင်းညင်းနေပြုစုဆောင်ရှောက်တယ်တေဘေးကိုတမင်တိုးတော့လဲအတွေ့များလို့ထုံသွားလာတော့မသိညီတို့များမရှိပကတိကျမ်းမာစွာရှိနေတော့တယ်သူဖြစ်ရကတေမင်းကကျွန်တော်ရဲ့မိဘနှစ်ပါးနဲ့သားချင်း6ယောက်တို့ကိုဆောင်ကြီးသွားတဲ့အတွက်ကျွန်တော်ငွေနှစ်သိန်းနဲ့အယောပေးထားခြင်းနဲ့ဒူလာပေတယ်။သို့သောထိုများနဲ့မပေးသေးမိဘနဲ့သားချင်းတွေတည်ဆုံးပြည့်တဲ့နောက်ဒုတိယနှစ်မှာကျွန်တော်နဲ့ကျောင်းနေဘက်ဖြစ်ပြီးအလွန်ချစ်ခင်တဲ့တငယ်ချင်းမောက်ကန်တို့ဟာကောလင်းမြို့ကိုမြို့ပိုင်လုံးနဲ့ရောက်သွားစဉ်ကျွန်တော်ထံစာတစောင်ရေးသားပေးပို့လိုက်တယ်။စာထဲမှာမိဘသားချင်းတွေဆုံရှုံခဲ့တဲ့ကျွန်တော်လိုလူတစ်ယောက်ကတကိုယ်ရင်းနေထိုင်ရန်မသင့်တော်တာကြောင့်အိမ်နောက်ဘက်ရှာရဲ့အချင်းတိုင်းမဖြစ်ကြောင်းစကားပလင်ခံပြီးတဲ့နောက်အကယ်၍ကျွန်တော်မှချစ်ကြိုက်ထားသူရီးစားမရှိရင်အလွန်တင့်တော်မယ်လို့ထင်မြင်ထားတဲ့မိန်းကလေးတယောက်ကိုကောလင်းမြို့မှာတွေ့မြင်ထားကြောင်းမိန်းကလေးမှာစက်ပိုင်ရဲ့သမီးဖြစ်လို့ရုပ်ရည်အချင်းစာရီတာနဲ့တကွာဘယ်နေရာကမှစိုးပွဲမရှိကြောင်းနာမည်မှာမအောင်ချီလို့ခေါ်ပြီးကျွန်တော်ထက်အသက်3နှစ်ခန့်ငယ်လေးညီထင်ရကြောင်းညီဒီနင်းနဲ့မဆိုအခြားနေရာမှာစီမံခဲ့ပြီးမရှိလျင်တော့ကောလင်းမြို့ကိုမအောင်ချီကိုကြည့်ရန်အတွက်လိုက်ခဲ့စီလိုကြောင်းတွေရေးသားပါရှိလေတယ်။ထိုအချိန်ခါမှာကျွန်တော်ရဲ့တက်က21နှစ်မြရှိပြီဖြစ်တော့ကျွန်တော်မှာမျက်လုံးချင်းတိုက်ဆိုင်ပြီလို့သဘောကျဘူးလို့ဖြစ်ဘူးတဲ့မိန်းကလေးတယောက်နှစ်ယောက်ကလွဲလို့ကြီးစားဆိုပြီးတချင်တစ်ခါမှမထားဘူးခဲ့သေးချင်။ရှင်းတို့ဖြစ်ရခြင်းမှာမိဘသားချင်းတွေတပုံတစ်ခေါင်းကြီးစုပေါင်းတိတ်ဆုံးပူးသောကြောင့်တကြောင်အင်းအိုင်မန်တရားနဲ့ရှေးဟောင်းစာပေတွေလိုက်စားခြင်းအတွက်ဝါဒနာထုံခဲ့တာကြောင့်တကြောင်ဖြစ်ကောင်းပေလိမ့်မယ်ဘလိုပင်ဖြစ်စေတငယ်ချင်းမောင်ကန်ထူးရဲ့စာကိုရရှိတဲ့အချိန်မှာတော့
ကျွန်တော်မှာရှာမရှာဆိုလောက်တဲ့လူပြိုအစ်တရားဖြစ်နေလေတယ်။တို့ရရဲကျွန်တော်ကမောကန်ထွေးရစာကိုဖွင့်ပြီးအိမ်နောက်ဘက်ရှာဖို့အကြောင်းတွေကိုဖတ်ရှုရကနေမအောင်ကြီးရဲ့နာမည်ကိုစာရွက်ပေါ်မှာမြင်လိုက်ရတဲ့တပြိုင်တည်းရှင်ထဲမှာဖိုးကနေလိုက်တဲ့ဖြစ်သွားလေတော့တယ်။ကြီးစားမထားဘူးလားမှန်တော်လဲ။မိမတငယ်ချင်းတွေရှိဘူးတယ်။ကျောင်းကပွဲတွေမှာမိမတွေနဲ့တွေ့လျက်ကဘူးတယ်။ပျော်
จนเราเองยังพูดไล่เชงอ่ะไม่มาเนี่ยลงเก่งเว้ยเนี่ยเจ้าพี่เดี๋ยวเรามาสู้นะนั่นหมายกูใจอยู่เนี่ยเบ้าเจ้าทุ่มยาเราต้องลงเช้าเช้าเช่นพี่อาตันนี่แต่ยังเนี่ยด้วยมาเว้ยจนเราก็ตั้งใจมองกันทุกอย่างจังโอ้เส้นสายสกุลเลียชีอ่ะมาองค์ชีสุเรนนั่นหมายว่าตุลยาเราเนี่ยจะไปเนี่ยเชื่อพูดไล่เชงอ่ะแต่ยังเช็ดเดียวสู้อยู่ยามเอซ่าตัวอยู่ด่าลาจีโร่เลยแต่ที่อันนี้มา มองกันทุกท่านสาวสาวยิ่งเท่าไรอะจะโน้ยสิ่งเหล่ามาลุล่าสวาชินีที่พิลโลถ้าแต่ยานาลุลีน้าไหนเลี้ยงยิ่งเท่าจ้าข้าช่วยช่วยเลสต์ตะไลเดียเจสมาเนี่ยมาจะโน้ยก็เลี้ยงอยู่มีเหตุฐานเนี่ยตัวยาวยาเมื่อไหร่มองกันทัวปูรายงาลายาวโจโจบีเลียตัวเย็นเนี่ยเองก็ขอตัวเลยไอ้เนี่ยเนี่ยมามาองค์จิโร่เนี่ยเองก็กูกันทุนเนี่ยดูตัวยาวเล็บไปจ้าเนี่ยแม่กูจ้าอย่างเงา ผู้ไล่ขยะเรื่องน้อยยิ่งบ้ากันยันเอากรายมีหลายอะไรค่ะตู้จีนี่เนี่ยทุนเนี่ยปิดเกดูแต่โดนน้องรายมีหินเอวีรอเลยอะไรน้าเนี่ยเนี่ยเชื่อใจทายเลยลู่จีนี่ใช่ไหมสกัดเจ้าจ้าเรียกข้ามารอจะน้อยยังเนี่ยกับนี่ดังโอ้มีโอกาสดูจ้าเลยไม่ทันเลยแล้วเนี่ยพี่เนี่ยทำมีดีเลยจะน้องทุนยาวการอ่ะที่เอาเนี่ยที่เอาเนี่ยจะจิ้มใส่อะไรไปสิเทียมันเนี่ยไม่เอาจ้าอะไรอ่ะสิเทียชิ้นนี้เนี่ยเก็บไว้ลู่ เท่าจะเปียร์เราไหมมาองค์จีอาเลยจะนอนไล่เอาเล็บไปไหมลูกยังโอ้กูกันดูหัวเปียบีจะนอนยังไม่เอาใจไล่ใครอ่ะยืนเนี่ยมาพูดไล่เชียนพี่อาบูเจ้าเนี่ยจะนอนเนี่ยเจ้าส่งเนี่ยข้ามาพี่หาเปียสูเลยอะไรลูกพี่อาจะมาจะนอนเนี่ยมาองค์จีรู้กะตามมาอาพี่อาเจ้าเหยียดส่งสีจ่าเรศนิมเอาเนี่ยมาหูเชื่อว่าเสสเป็นเนื้อชาเกบูเลยยึดอาเธอหงจ้าพี่อาเจ้าโง่นางพบยาเล็ดดันต่อพี่เปียมยาอาพี่เทียนชาบีเล็ดดัน จะน้องก็เลี้ยงอยู่สายอบีเรนเอาเยอะเลยเด็กพักแค่ด้วยมาเยอะกูกันทัวมาองค์จีมีบ้านยานเลยสกัดจ้างแรงบีเยอะเลยนับไปด้วยที่มีอะไรที่จริงก็สาวสาวยาจ่าเลยเลยแล้วเธอปีเรนเอาจะน้องมาวันสาดด้วยอันเล่าเรื่องในยาเรลุดยาวเลยมั้งเหรอแล้วเธอสนิมเอาเนี่ยอีมิวทูมิวซาติโร่เล่เลยยาเรฮันนี่มุ่งขออันเอาแต่งตาเรียนสนิโก้ข้าจะใจสีร่าจะเจ้าจ้าอันเธอเอาเนี่ยมาพิชิ แต่กูจีพี่อาร์เรทเนี่ยต้องลาแต่งเดนเล่เล่ผู้มีโอเกจาร์เลยแล้วเขาเสนอมาแล้วเธอก็จะเสนอมาเนี่ยพอหลวงติ๋วลาลาพี่ตาจ้าไอ้น้องพี่หาเจนโลโก้เลี้ยงยังซ้ออีเจนอยู่เจนมาพี่ลูดูเรื่อยด้วยนี่เขาแล้วเขาคู่พี่เนี่ยเท่ากันจะไปลูเว่เลยอาเจนลินเนี่ยมีอารมณ์อ่ะเนี่ยป้องตียามยาป้องตีในทายาสีกามูแล้วเธอก็จะเชิงอ่ะเป็นยาวตัวตัวเกจาร์บงเลย ไปรู้ดูข้ามอยู่ด้วยกันบ้างหน่อยซาติโร่ก็จะต้องไปลงมาไม่ไหนอ่ะส่วนยี่สิบมันคือผิวยามีดาบเช็ดเดียวส่วนสองอาเพียนี่ดีแล้วขี้มายังงั้นมั้งลูกเข้มมันแต่ก็ต้องในวิชาเก็บบุหรี่สุดเลยพิจารณาเลยเว้ยแต่แกอยากส่วนพิจารณาจิตคุปมาหน้าอุลงยังสิเทมาส่วนยี่สิบถ้าไม่มีใจเลยไหมไงเวียนนู่นเองจังอ่ะร้านสุจินุ่งเวชเชียบผมยาลาบีจ้าเด็กอ่ะ จะโน้ตเรื่องนี้มาเนี่ยมากาล่าจะใช้สามมาปังพยาดีด้วยเนเน่เนี่ยเจเจวันสุรินทร์ก็ได้อาเชียนชิดแล้วแต่ยาปวดเดียวเชื่อปวดใจเลยแต่ในคำยาตัวร้อนในทางจ่าเรื่อยมาองค์จีเนี่ยจะโน้รู้ว่าแต่ยาเนี่ยเดียวแต่นายมีอะไรขวบบุญจะไม่ใช่แกอ่ะทุกเช้ากาล่าด้วยแต่ยาเนี่ยเดียวเดี๋ยวมาสู้มาอาเทียนมาจะเล่นไม่ใช่คนที่คงเอออลาเหล่าเดียวสุยาดีเล่นไม่ใช่อันนั้นเราใส่ใจจ่าเลยใช่เลย แต่คุณต้องอยากอุทิศก้าในคุณอาเพียงไม่ใช่แค่ตัวเลยแต่อยากพิจารณาค่ะก้าวในโลกที่มันลาเร่จะน่ารู้สิ่งนี้มาไหนเย่ซึ่งยังโน้ตเจนจางโอ้อยากคุยกับตัวเจ้าด้วยพอพยายามจะมาแต่เงินสายอยู่สิ่งลุ่นที่ตัวผมเข้าไปจะน่ารู้เหี้ยมยิ่งตากะอ่ะคุณจะบอกอะไรเนี่ยพี่บอกอะไรยิ่งตามอยู่มั้งเหรอเชื่อว่าสิ่งสกัดพี่จะหันดูเรื่องลักษณะชีวิตจางโอ้โชคดีลงแล้วเสียจังอ่ะพอพยายามจะพิจารณา Mingla Sao Nen Pina, Sanilam Yau To,
စနီးမအောင်ကြီးမှာတားရောက်ကြကလေးတယောက်ဖွားမြင့်လေရာကျွန်တော်မှာတားကလေးကိုရန်သူကြီးတယောက်အနေနဲ့သဘောထားမိတယ်အเจ้าကတော့သူ့ကိုမွေးဖွားရတဲ့အတွက်မအောင်ကြီးအသက်ဆုံးရှုံးရတယ်လို့ကျွန်တော်စိတ်ထဲဆွေးမြဲထင်မြင်ခဲ့တာကြောင့်ပဲသူ့ဖြစ်လို့မအောင်ကြီးရဲ့ဇာပနာကိစ္စပြီးတဲ့နောက်၃ရက်မြောက်တဲ့နေ့မှာတားကလေးကမိခင်ရဲ့လမ်းကိုထက်ချက်မကွာလိုက်သွားတဲ့အခါစိတ်ထဲမှာကန့်ဆက်လက်အောင်မရှိတဲ့အပြင်ဝင်ကြသွားပြီလို့ပင်ထင်မှတ်မိတယ်အဲ့ဒီလိုဖော်ထုတ်ရခြင်းမှာရစက်ရကြသည်မှန်တော်လဲသူတစ်ပါးနဲ့မတူအောင်ပူလောင်ဆွေးမြေ့သူတယောက်ဖြစ်တဲ့အတွက်ခွင့်လွတ်ကြလိမ့်မယ်လို့မျှော်လင့်မိတယ်ထူးဆန်းတဲ့ချင်းရတစ်ခုမှာမအုံးကြီးကွယ်လွန်တဲ့နေရာစပြီးကျွန်တော်မှာမအုံးကြီးချောင်းကိုအိမ်မက်မမတ်တဲ့ညဆိုလို့မရှိကိုလင်းမာနေသည်ဖြစ်ဖြစ်မန္တလေးမှာနေထိုင်သည်ဖြစ်ဖြစ်စိတ်ပြေလက်ပြောင်းလက်ပက်ရမှာဖြစ်ဖြစ်မအုံးကြီးကအိမ်မက်ထဲမှာအမဲပေါ်လာလေးရှိတယ်။တာရွေထူးဆန်းတဲ့အချက်တခုဟာကျွန်တော်မှာသူ့အတွက်ပူပန်သောကရောက်နေရလို့စိတ်ကြည်ရွှင်ခြင်းမရှိတော့냐လဲမအုံးကြီးအကြောင်းမြင်မက်ရမြအိမ်မက်တွေမှာစိတ်ညစ်ညူပွဲရမဟုတ်ပဲပျော်ပျော်ရွှင်ရွှင်ရှိနေတဲ့မအုံးကြီးဝစ်စားတစားလှပစွာစင်ရင်ထားတဲ့မအုံးကြီးတို့သာလျင်အခါခတ်သိမ်းတွေ့မြင်ရလေတဲ့တို့ရရင်အိမ်မက်တွေကတဖြည်းဖြည်းပြောင်းလဲလာတာကိုကျွန်တော်သတိပြုမိတယ်။ပထမမှာမအောင်ကြီးကကျွန်တော်နဲ့တွေ့ရတဲ့အတွက်ကျင်းနဲ့နှစ်သိဟန်မျက်နှာသားမျိုးရှိခဲ့ပေမဲ့ကျွန်တော်ကိုသွေးဆောင်ခေါငင်တဲ့အသေးပဲမျိုးရှိတဲ့အိမ်မက်တွေဖြစ်ကိုပြောင်းလဲခဲ့ပြီးနောက်ဆုံးအိမ်မက်တွေမှာမအောင်ကြီးကအိမ်မက်ထဲမှာမျောင်းရက်ကိုမျက်နှာမူလေးရှိနေတယ်။ကျွန်တော်ရဲ့လက်ကိုကင်ဆွဲလျက်မျောင်းရက်ကိုလက်ညှိုးညွန်ကကျမရှိရာကိုလာပါတော့ကိုကိုကျမစောင့်နေတာပြင်းလာပါပြီ။လာပါတော့လို့အချင်းချင်းခေါ်သေးတယ်။သူ့ရဲ့မျက်နှာသားမှာမူအနှင်းငယ်များညှိုးငယ်ခြင်းမရှိ။ချီလင်ရှင်ပြစွာသာလျင်ရှိနေတယ်။ကျွန်တော်ကဤအိမ်မက်အကြောင်းတွေကိုမိတ်ဆွေတငယ်ချင်းတွေကိုပြောပြတိုင်ပင်တဲ့အခါသူတို့ဟာခမားစိတ်ဆွဲလက်လို့မတ်တာပါဗျာလို့ပြောကြတယ်။သို့သောဤများလောက်နေစဉ်ရဆက်မက်ရခြင်းဖြစ်တာကြောင့်သူတို့စကားကိုကျွန်တော်မကျင်နဲ့နိုင်။ရှင်တို့ဖြစ်ရင်မြည်သည့်အခြားအထိပယ်မျိုးရှိနိုင်ပါအန်နီ။ဒီနေ့မှာတော့ကျွန်တော်ကလေစုအတွက်ရရှိတဲ့စဘာ1000ကျော်ကိုရောင်းချပေးတဲ့နောက်ရရှိတဲ့ငွေကိုခရီးသွားခြင်းနဲ့ဖြုန်းထီတော့အံ့လို့အကြံပြုလျက်အိန္ဒိယပြည်ကိုထွက်လာတယ်။ကလာကတာ၊ဒေလီ၊စင်မလာ၊ပုံပိုင်းစတဲ့မြို့ကြီးတွေကိုလှည့်လည်ပြီးတဲ့နောက်မဒရက်မြို့ကိုရောက်လာတဲ့အခါကျောင်းနေပဲတငယ်ချင်းကိုသားမြတ်နဲ့ကိုဖူးညို့ဆိုတဲ့လူနှစ်ယောက်တို့မှအဲ့ဒီမြို့မှာစေတောင်းသားတွေဖြစ်နေပညာသင်ကြားလျက်ရှိတာကိုတွေ့ရတယ်ကျွန်တော်ကဟိုတယ်တစ်ခုမှာနေထိုင်ခဲ့ရာတငယ်ချင်းနှစ်ယောက်တို့မှလည်းကျွန်တော်ရှိရာကိုရောက်လာပြီးအားလက်ချင်းတွေကိုကျွန်တော်နဲ့ပင်ကုံလွန်စေခဲ့တယ်။မြမပြေကထွက်ခွာလာပြီးတင်မောပေါ်မှာဖြစ်ဖြစ်ကာလာကတာပုံပိုင်းစတဲ့မြို့တွေမှာပဲဖြစ်ဖြစ်အခုမဒရက်မြို့ကိုဆက်ရောက်ချိန်မှာပဲဖြစ်ဖြစ်ရခင်အိမ်မက်တွေကတညမှပြက်လက်တယ်လို့မရှိထူးခြားတဲ့အချက်ကတော့ကျွန်တော်ထွက်လာတဲ့အတွက်အိမ်မက်ထဲမှာမအုံးကြီးအားစစ်တင်နှဟန်နဲ့ဟုတ်ပြီကိုကိုကျမနဲ့နီးလာပြီးကြိုးစားလိုက်ပါကိုကိုစတဲ့စကားမျိုးနဲ့အားပေးချေသေးတယ်အိယာကနိုးလာတဲ့ခိုက်တွေဆိုရင်မအုံးချီဘယ်နေရာမှာရှိလို့ဘယ်ကိုရောက်အောင်လာရမလဲလို့မေးမယ်လို့ကြံထားတော့လဲအိမ်မက်တို့ရဲ့ထုံးစံအတိုင်းတကယ်တည်းမြင်မတ်တဲ့အခါမမေးဖြစ်ပဲမိလျော်ခြံထားခဲ့မိတယ်ကျွန်တော်ရဲ့တငယ်ချင်းနှစ်ယောက်နဲ့ကိုသားမျက်စိုသူမှာအတော်ပင်စဉ်းစားဉဏ်ရှိသူဖြစ်ပြီးမိမိဉာဏ်စွမ်းကိုလည်းအားကိုးသူတစ်ယောက်ဖြစ်တယ်ဘသူကဘလို့ပြောတော်လဲမယုံတက်နိုင်လျက်ဖျားဟောဖြစ်စေကမူသူ့ရဲ့ညံနဲ့နှိုင်းစပြီးယုံသင့်မှယုံမယ်ဆိုတဲ့လူတစ်ယောက်ဖြစ်တယ်ဆုံးသစေအမောက်ပြောကအင်းအိုင်လက်ပွဲမန္တရားစတဲ့ပညာများချောင်းကိုလားလားမြယုံကြည်သူတယောက်မဟုတ်ချေဒုတိယတငယ်ချင်းကိုဖူးညိုမှမူကိုသားမြတ်နဲ့ဓာတ်ရိုက်ဆန့်ကျင်တဲ့လူတစ်ယောက်ဖြစ်တယ်လောကတဲ့ပညာနဲ့ဆိုင်ရာစေတက်တွေကိုတင်ကြားလျက်ရှိတော်လဲရှင်နီရှိထုံကိုမပယ်လို့သူတယောက်ဖြစ်တာကြောင့်လက္ခဏာဆရာရောင်ရောင်ဘေးဒင်းဆရာရောင်ရောင်နဲ့ချောင်းလဲချောင်းပတ်လုတက်သူဖြစ်တယ်။ရဟန်းဖြစ်နေနှစ်ဝါရခဲ့ပြီးတကြမ်းစီကြမ်းဘေးဒင်းကြမ်းအပြင်ကမ္မထမ်းထိုင်ခြင်းလို့ကိုလည်းစမ်းသက်ခဲ့ဘူးရယ်။အခိယဘက်မှာလည်းအသင့်တင်ခောက်မိတယ်။အချင်းယုံရိပ်ဖော်ပြရတော့ထိုလူနှစ်ယောက်ကိုကျွန်တော်တခြင်းတစ်ခါမှမကြုံတွေ့ဘူးပေရ။ကျွန်တော်ကဲ့သို့ဆန့်ကျင်ဘက်သဘောရှိတဲ့လူတယောက်ရဲ့ခန်းမှာထိုလူနှစ်ယောက်တို့ရဲ့ညင်းလုံးခက်လုံးကော်လုံးတွေနဲ့အမြဲလိုပင်ဆူညံလျက်ရှိနေတော့တယ်။ကျွန်တော်ကအိမ်မက်မျိုးချောင်းကိုတငယ်ချင်းနှစ်ယောက်တို့ကိုပြပြတဲ့အခါကိုသားမြတ်က
ဥပရံကြောင့်ဖြစ်တယ်လို့ပြောတယ်။တညမှာမပြက်လက်အောင်ဥပရံဆွဲခဲ့သူတယောက်အကြောင်းကိုကြားဘူးပါ၏လို့လို့မေးတဲ့အခါမကြားဘူးရောမကမရှိနိုင်လို့မယူဆထားကြောင်းစင်စင်လဲပါသေးတယ်။ကိုဖူးညိုကတော့တညမှာပြက်လက်တီမရှိကြောင်းကြားသိရတာနဲ့တပြိုင်တည်းအေကံမဟုတ်ကြတစုံတရာထူးထူးကြရှိရမယ်။နာမည်ဖြစ်ပြမဟုတ်နိုင်လို့ပြောတယ်။သူရဲ့ထင်မြင်ချက်ကမအုံးကြီးကမကြိုးပဲရှိနေတာကြောင်း ကျွန်တော်ညစဉ်အိမ်မှာပေးနေဟန်ရှိမယ်လို့ဆိုရဲကျွန်တော်ကိုခေါ်လျက်ရှိတဲ့ဆိုခြင်းမှမူကျွန်တော်ရဲ့ဝိညာဉ်ကိုနှာရည်ရန်ကြက်စီနေဟန်တူရာကြောင့်တတိဝရရနဲ့နေထိုင်သွားလာဖို့တတိပေးသေးတယ်ထိုအခါထူးဆန်းတဲ့ချင်းရတခုဖြစ်ပျက်သည်မှာကျွန်တော်ကတငယ်ချင်းတစ်ယောက်တို့နဲ့တွေးဆခါကမိဘအသားချင်းအားလုံးသေဆုံးလို့အမွေပစ္စည်းအားလုံးကိုစက္ကန့်ရရှိလိုက်ကြောင်းပြောပြဘူးတယ်ထိုအခါက
go punyo ah. Guy, dapshe, I a lenti tozambia. When the check go out, I don't need yamila. Maho pubia, lose a daga, emidan tozan eh. Lute ye tu ma yoji arajibe. Toda to babia. Juto game mandabar. Yamazami, hot day honey, I a lenti adwe, lamadas out tola ya. But Hamasu Pavlarane, Genoma, shooting Ali down Yashigale. Benalevia, Jobiora. Tandy Joka, Jin and Hibaya. Baja Boda Pibia. Come Yarone to do Nero, Boting with Tiliro. Come Yarone to do those Amelia. To a daughter, ma own Jija in Mamiao, Yasim Yima Nero me. Tea Boutin out in Yama, in Matema, ma own Jia. Kai, Kukui. Samasi labo, Kukumasi eleavi, Titicamaluzin and Olo Piorane. Genoga, Maozia Pamanello, Bego Lagia Malello, Mila Deca, Maozia, Genola go kindlier. Hoho, I ye and you, Miela. A leg on my jungle shireno. Junglima, just on the dure hosa. At it just on drink a curema, Sama sounded a cucuye, Labian Lageno, Sama Mione Melo Piopirena, Genole Iaga Lanulire. Topiaga, Genoga ye and Jihoyo, Jungoyo, Jasan Jihoyo, Nesirema, Tinshasa Milia Shine Dire Tonyaga Salo, Maunzia in Matema, Geno, Kuram la de Hula Gogo, Lamia Nelia, the Muibao, Gopunio le Cogeno, Jamane Gogo ne Duya, Dulo Beta de, Satapin, Taka Taka, Jolie Shire Danyadole Isaga. The Kamale is a gar. Every dime purely shiro. Genoga, go punyo, now so a mazango piopiabi, a zango down lady. Genoa come your own to yaw, lobina in a subaro. They two son of it. But your golly, chow di chowja like Sabu with me. The load of genoma swamau. Dodo, Nazi Nara, disagaji pioneer suro. May you yama candy be go? Guy, Babe Pippi, genoa who sent you on mebia. Lay me at the same way. Geno a mountain be. Neo da payo paper. Yasha and Jazulabia. Geno do say labia. Come yakoya labame. Dodo, good mother diado, Chanangalum, but dobe utinabia. Do lion, da gaunabo. Dodo, Tolua Jutu Jango de, dao dip out the loop your lame. Yomara say that cha. Dodo, Dilu Lujazubia. Dijans you mabiobe, lame me at the zine shall lay on solo, do like on labalime. Sanji Jazubia Genorua Gutam Yago, Jansi, a jango mapiobe, Lame Yadazine, Cabao Lemelo Pioreca, Gutam Yale, one yazo at the Portuni Lire Gutam Yane, Gopunio Roma, a soya siene, Pina den Dumiatiaza, Duro no toyedre, Genoma, with the downtomia, Yoji Pilayare, Dodo, we lead on Camia, tip out Hare Genoma, Wimily Lazi, Lay in Piama. နှစ်တောင်း၆၀၀မြောက်ကုန်းကြပြီးကောင်းမွန်စွာမောင်းတက်ရံအတွက်ကျွန်တော်ဖို့၃လမြတင်ရသေးတယ်။နောက်ဆုံးမှလိုအပ်တဲ့ရိတ်ခါတွေနဲ့ကရိယာတစားတွေကိုဝယ်ယူတင်ဆောင်ကြပြီးကျွန်တော်တို့တငယ်ချင်း၃ယောက်ကတပေါင်းလာပြည့်ကျော်တည်းရဲ့မက်ရှလာ၃ရက်နေနည်းနည်းဆော့ဆော့မှာမဒရက်မြို့ကနေညောင်ဆူဆူရက်ကိုထွက်ခွာလာခဲ့ကြလေတော့တယ်။ကျွန်တော်တို့ကလန်ခီမှာတဆုံတရာနောက်ရှမ်းတွေ့ရပဲ။ ဒါစီလီမျိုးနောက်ဆုံးဆက်ရောက်ခဲ့လေရာထိုမျိုးမှမြောက်ရက်ကိုဆက်လက်ပြန်တမ်းမှာမူမျိုးကြီးပြကြီးဆိုရေးတွေ့ရမှရှိတော့ပဲ
ဟိမိုနာတောင်းတန်းကြီးကိုသာတွေ့ရလို့အရေးကြီးတဲ့ခရီးစိတ်ပိုင်းကိုရောက်လာကြပြီလို့ရိတ်မိကြတယ်။ဒါကြီးလေမြို့မှာတောင်းရခန့်နားနေစဉ်အိမ်မက်ထဲမှာမအုံးကြီးကကျွန်တော်ရဲ့စွန်စားခြင်းအတွက်မြားစွာနှစ်သက်အားရတဲ့လက္ခဏာနဲ့ဟောရာမှာတစ္ဆာရှိတဲ့ငါကိုကိုလို့ရေယုခါကျွန်တော်ရဲ့နှစ်ဖူးကိုပဲနှမ်းရှုပ်သေးတယ်။ဘာမှမကြောက်နဲ့ကိုကိုကျမဆောက်ရှောက်ပြီးလိုက်လာပါရဲဆိုပ
ကျွန်တော်တို့ဟာရှေ့ရလိုမျိုးခပ်ပပေါ်သဘောမထားနိုင်တော့ပဲပေးရနေရထူရတဲ့စိတ်ပန်းကိုရောက်ရှိလာကြတဲ့အကြောင်းကိုတတိထားမိတော့တယ်မြို့ပေါ်ကကြော်လာပြီးဟိမွန်နာတောင်နှံဘက်ကိုမျက်နှာမူကပြန်တန်းလိုက်တာနဲ့ပြိုင်နေဝါကုန်းပုံကြီးတစ်ဖွဲဖွဲ့ဖွဲ့ဖြူလျက်ရှိတဲ့တင်တိုင်းကြီးတွေကကျွန်တော်တို့ရဲ့လင်းမြန်အောက်တက်တဲ့ကိုရောက်ရှိနေကြသည်ဖြစ်တော့ရှေ့မျက်နှာမူရတောင်များကမ
ဲ့ရာလင်းပြန်ဦးတည်တယ်မှာကန့်လန့်ခံလျက်ရှိတယ်အလွန်တရာမဆောက်မြမလာတဲ့တောင်တန်းကြီးတစ်လုံးကိုဖျက်ချော်ပြီးတာနဲ့တပြိုင်တည်းတာပြင်းမျက်မှောက်လာတဲ့တောင်ကြီးတစ်လုံးရှစ်တက်တက်မှာပေါ်ထွက်လာပြန်တယ်တခါတရံတောင်တွေဟာတစ်လုံးနဲ့တစ်လုံးရှင်ကပ်ဆက်ဆက်လျာတခါတရံမှာတော့တထောင်နဲ့ထောင်ကြားမှာစိမ့်ဆို့ပြန်ပြူတဲ့လွင်ပြင်ကြီးတွေရှိရွေချောင်းငယ်မြင့်ငယ်တွေလွင်ပြင်တစ်လျှောက်ဖျက်တမ်းစီးဆင်းနေတာကိုအချင်းမြင်ခမ်းများတရေရေတဖူးဖွေးများတွေ့မြင်ရတယ်ထို့တော်တွင်မှာကျွန်တော်ရဲ့လင်းမြတ်အတောင်ဆုံးမှာစင်းနှင်းကဲတွေစုပုံလျက်ရှိတာကြောင့်လူတို့လောက်မြစ်တက်အောင်ပြန်တန်းရံမဖြစ်နိုင်ပဲတခါတရံအလွန်မြင့်တဲ့တောင်တန်းတစ်ခုကိုလွတ်အောင်ကျော်လွားကြရမှာတောင်ထိပ်မှာရှိတဲ့မှုပွင့်ခဲတွေနဲ့လင်းရည်ရဲ့ဝမ်းပိုက်ကိုထိလို့မတက်ဖြစ်သွားတာကြောင့်ဟဲကနေဖြစ်သွားရလေတဲ့မွန်းတဲ့ချင်းကိုရောက်လက်တော့တောင်တွေရတဖြည်းဖြည်းကျဲတည်တဲ့ကျဲလာတာကိုတွေ့ရတယ်နောက်ဆုံးမျက်စိတစ်စုံကျဲဝန်းပြီးအလွန်ညင်ညာပြန်ပြူးလာတဲ့လွင်ပြင်ကြီးတစ်ခုကိုဆက်ရောက်လာကြတယ်တခဏမှာတိမ်တိုက်ကြီးတစ်ခုဟာကျွန်တော်တို့ရှစ်တက်တဲ့မှာစိကလေးရရှိတော့ကျွန်တော်ကတိမ်တိုက်ထဲကဖြတ်ရွေသွားရမလားတိမ်တိုက်ပေါ်ကသွားရမလားလို့စဉ်းစားနေတဲ့အချိန်အလွန်ထူးဆန်းတဲ့အချင်းရောင်မြင်လိုက်ရတာနဲ့ကိုဖူးညိုကိုလက်တို့မိတယ်ကိုဖူးညိုကကျွန်တော်မြင်တဲ့အတိုင်းမြင်ဟန်ရှိပြီးကိုသားမြတ်ကိုလက်တို့ပြန်ရကိုသားမြတ်မှာသူ့ရဲ့မျက်စိကိုမယုံကြည်နိုင်တဲ့လက္ခဏာနဲ့အထက်ထက်ပုတ်လျက်ရှိနေသေးတယ်ကျွန်တော်တို့တွေ့မြင်ရတဲ့အချင်းရောင်မှာကျွန်တော်ရဲ့ဇနီးမအောင်ကြီးကတိမ်တိုက်တွေကြားမှာပေါ်ထွက်လာပြီးလက်တစ်ဖက်နဲ့ကျွန်တော်တို့ကိုတားဆီးဟန်နေလက်ပြလျက်အချားလက်တစ်ဖက်ကမြေအောက်ကိုလက်ညှိုးထိုး၍ပြနေလေတယ်ကျွန်တော်တယောက်တည်းဖြစ်ခဲ့လျင်မကြာခဏအိမ်မက်မှတ်သူဖြစ်တာကြောင့်စိတ်ဆွဲလို့မြင်ရတယ်လို့ဆိုပွေရာရှိပေမဲ့အလွန်တရာယုံကြည်ခဲ့လာတဲ့ကိုသားမြတ်ကိုယ်တိုင်မြင်ရခြင်းဖြစ်တာကြောင့်ထင်မိထင်ရထင်မြင်ခြင်းဖြစ်တယ်လို့မစွတ်စွဲနိုင်သို့တော့ဘယ်ကဲ့သို့ပြုရခြင်းမြင်နေထိုအခါကိုဖူးညိုကဒီဟာဘယ်သူလဲလို့မေးရကျွန်တော်ကမအောင်ကြည်လေကျွန်တော်မိမပဲလို့ပြန်ပြောလိုက်တယ်ကိုဖူးညိုကတခဏမျှစဉ်းစားပြီးရင်တော့ကဲဘယ်နဲ့ရှိရှိစဉ်းစမ်းဗျာတုတ်တို့လာကလေးကသူ့တွေ့လာချင်းဖြစ်လေတော့သူဟာခိုင်းရင်လုတာလုပြီတော့ဗျာဖြစ်ချင်ရဖြစ်တော့စဉ်းစားစင်ကျွန်တော်လဲကိုသားမြက်ကိုလှည့်ကြည့်လိုက်တော့ငကိုကလေးကအလုံးစုံဖွင့်ဟာတိုင်ပင်ခဲ့သူမဟုတ်တာကြောင့်သူ့ခမညာနားမလဲရှာပဲကျွန်တော်တို့ကိုပြန်၍ငေးကြည့်နေရကျွန်တော်လေကိုဖူးညိုရဲ့စကားကိုသဘောတူတာနဲ့လေရင်ပြန်ဦးကိုမြေစီကိုဥဆိုင်ချလိုက်တယ်။ကိုသားမြတ်ကအံ့ဩတဲ့ညနေထားနဲ့ချိန်နေတော့လဲဘာမှတော့မကန့်ကွက်။ပေ3000ခန့်ဆင့်တက်မိတော့အလွန်တရာမြေပြင်ညင်ညာတဲ့ကွင်းကြီးထဲကိုရောက်လာကြပြီးလေရင်ဘင်းကမြေပြင်ကိုကန့်ပြီးတဲ့နောက်အနှဲငယ်လေးတွေရက်လိုက်တဲ့အခါလူတို့တမင်တုတ်တဲ့ရှင်းလင်းထားတဲ့လေရင်ကွင်းတများချုံးမှုပြပြစွာရှိနေတာကိုတွေ့ရတယ်။ကျွန်တော်တို့ကအမသေးမပြောက်ပဲမြေပြင်ကိုဆင်းရခြင်းအတွက်ဝမ်းမြောက်စွာနဲ့လေရင်ပြန်ပေါ်ကဆင်းကြပြီးတောင်မြောင်လေးပါကိုမျှော်ကြည့်လိုက်တဲ့အခါဂိုင်ပေါင်း100ခန်းဝေးခွာလာတဲ့နေရာမှာလူပေါင်း30ခန်းစုယုံနေတာကိုအံ့ဩစွာတွေ့မြင်ရလေတယ်။ထိုလူတွေကခါမှာတရေချက်တွေပတ်စီပြီးအထက်ပိုင်းကစင်းမင်တွေနဲ့ချေလေထားလေရာလက်မလေးများတီးတီးကန်ဆောင်လျက်ရှိကြတယ်။ကျွန်တော်တို့ကလူစုကိုမြင်တဲ့အခါမိတ်ဆွေဖြစ်မယ်ရန်သူဖြစ်မယ်မသိနိုင်တာနဲ့ခြောက်လုံးဖြူကိုစီကိုင်းကအရေကဲကိုကြည့်နေတယ်။အဲဒီနောက်ကျွန်တော်တို့ထဲမှာခေါင်းဆောင်ပြုလို့သူကိုသားမြက်ကထိုလူစုကိုလက်ရဲ၍ခေါ်လိုက်ရာထိုလူစုဟာတရားမျက်နှာတရားကြည့်နေကြပြီးတဲ့နောက်တဖြည်းဖြည်းရှိကိုတိုးလာကြတယ်။သူတို့ထဲမှာအစားလူများထက်ခေါင်းထလုံးခန့်မြင့်ပြီးအုတ်ထုံမှာငှက်ခါတောင်တစ်ခုထိုးဆိုင်ထားသူတယောက်ပါရှိလေရာဆွတ်ဆွတ်ဖြူတဲ့သားမွေကိုဝတ်ထားခြင်း
ကိုဟန်မူရခံကြခြင်းရဲတင်းနဲ့မျိုးလုံးတွေရှိခြင်းပရိသဇာတွေပုံပုံများပြားခြင်းကိုထောက်လို့အကြီးကဲတဲ့တူတွေတယ်ကျွန်တော်တို့ကလူစုနဲ့ခြေပြလက်ပြနေရတဲ့စကားပြောရမှာသူတို့ကကျွန်တော်တို့လာရောက်မဲ့အကြောင်းကိုမြည်တည်နည်းနဲ့မဆိုနိုင်သိရှိထားဟန်တူတယ်နောက်ဆုံးမှာထိုလူစုကကျွန်တော်တို့ကိုအသိပြင်ထားတဲ့တက်တခုကိုခေါ်သွားပြီးနို့ပြောင်းမှုအသားကြောက်စားတဲ့စားစရာတွေနဲ့အခန့်ကျွေးမွေးကြတယ် ကျွန်တော်တို့ကိုစားစရာတွေကိုတိခင်းကျွေးမွေးသူနဲ့အလုံးရဲ့အားဖြင့်ရောအသားရဲ့အားဖြင့်ရောအစင်းထရန်အားဖြင့်ရောစူပွေရာမရှိတဲ့မင်းမပြိုလေးလေးယောက်တို့ပါရှိလေရာသူတို့ရဲ့နှာရံမျိုးလုံးတို့ကိုအကဲခတ်ရခြင်းအားဖြင့်တရုတ်နဲ့ကလာဆက်ကြားကြတယ်လူမျိုးဟူ၍ဆိုထိုက်ပေတယ်အသားရဲ့မမူးယောက်ျားရောမိန်းမပါညိုသည်မရှိပိန်သည်မရှိခပ်ဖတ်ပိုင်နဲ့ခပ်ဖြူဖြူကြည့်တာရှိကြလေတယ်စားတော့ပြီး
ตัวเป็นไรบาดว่าจ่าเลยเร่ต้องไม่แค่ตัวมีเล็ดตัวมิวที่มีอุ้งเท้าอยู่ยาวล่าจ่าเลยยะมิวมาจงมิวอยู่ปลาอุ้งสาดีรูปีมีมาเส้นเส้นชี้อินยามมีมีแค่เส้นเส้นชี้เลยเร่มิวอยู่มามูแล้วเขาจะบอกตาตามยามยิ้มบีมิวอุ้งตัวเนี่ยที่สาวท้าเลยยะแต่ร่างมาเพียงไหนแต่ไหนเนี่ยสัตว์ดีเรนเนี่ยเช่นแต่ท้าเร่จนเอารู้ว่าเที่ยวท้าเรนเนี่ยสาวเล่าท้าเร่ จงหัวร่างอันนี้เพื่อจะไปมีอยู่ด้วยองค์เวลาจาระค่ะเอ็มยามามยาตัวอาพีเที่ยวชุดอารุณเนี่ยสาวลบีแต่ถ้าได้คะแนนในชีราอุตุยาร์เลยแล้วหนูอยากเป็นอาเซค่ะขจินเซนชิจับีแล้วก็เอาเดชาไม่ตัวแข็งช่างมีเรค่ะอาจีเกย์นั่นโอ้สายเอาจาระนั่นโอ้มามยาตัวอาพีเที่ยวชุดอารุณถ้าจังเกลียอารมณ์ปะกูอาพีนทุกข์อาจุนปะมาชมเรียนยันอาชีเบียติดเซมยาจามา ก็เลยไม่เชื่อเอาสีตาจ้าเลยแต่ฉันเนี่ยฉันก็ท้าเลยเนี่ยนั่นทว่ามาสร้างสรรค์ขั้นขั้นเพื่อวีอาตัวเจ้าเวียนหันสีดอเลยอาชวนจะดูเนี่ยแต่ท้าดีเลยไม่ใช่งงที่ดีชีเรลูจินอรุเทมีเลยเจ้ามัวนายมูยาซาเปลี่ยนมาเลยมีเอวมีเอาเนี่ยเอาสีท้าเวตามัวมีเอาขึ้นเจ้าท้าเรศมีดาเพียดเดอาจีเกตัวมโหเชื่อเบียงอ่ะเปลี่ยนบ่มาเต็มยังคุยไทยเลยจินอรุต้องอยากกู คงยืนเล็ดคู่จิตขึ้นเจียนเปียบีเรน่าทายมีจาเรค่ะแต่ตาพงเล็ดที่ทางโอ้เขาวิวยาจ้าจ้าเร่แต่เงยจ้าเล็ดโตปงดันละกันแต่เสียเลี่ยมันที่ทางโอ้สุญญาลาบีอันนี้แต่หนุ่ยเนี่ยดูลุยเอ็ดเจียนแต่หนุ่ยก็ยอบยุดทลายเลยอ่ะแต่เงยมาสั่นเหี่ยวขันโอ้ก็ตีตัวอัดดีสู้ตัวสู้ก้าวตัวก้าวเลยยาซาเปลี่ยนไปกูแต่พี่พี่ชาวลาจ้าเลยเร่จินอรุชิโอยังลาจ้าบีเรน่า อาจารย์ยังเสียตัวต่อปงน้ำยาตัวเองไว้เส้นทางเรือดีเอาทบปลาบีซีมันปะปอมยาโอทัวมาอีมาปะเจริญเลยแต่พี่ยูเนี่ยตัวเด็ดที่ยูดีโอจันนรูอาเปปีเลยเจ้าลองสุชาจอดอัตันเนี่ยกาทามันเดมยาลามสูนัยชุบพะลีรอเร่อรีน่าทัวรู้อาตพี่กันเนี่ยดูเด็ดที่ยูดีโอจันนรูยังยังเป็นมาทุ่งใส่ปีเรน่าเชื่อมยิงโอยูเดียบจูบีนับยังสูทัวดอเลยเร่ทัวขนามาแต่เงี้ยมาเส้นยาวกา ได้เสียสวัสดิ์ไทยในยากันเนี่ยยุติยาทับีอัฐไปหน่วยเวลาจันทร์ทารีกุมยานเนี่ยจันนรุโอที่ลุ่มเดชเชื่อปากก้าของจ่าเลยอะแต่ขาดเดียนตัวรุ่ยมวยใจเนี่ยยันทารีกะจันนรุ่ยนักเขาเนี่ยที่ลุ่มเดชเวลีเวลีเลี้ยตัวจ่าเลยเร่ทัวร์ข้ากูพูดอยู่อะที่มีเมื่อลูซันเนี่ยสุราที่ลุ่มเวลามาสุนัยมูจันนรุโอเปลี่ยวเหงาเปลี่ยวไหลโตกูตามยังกะจู่ๆที่มีมโหลที่ขันนี่รู้รับเว อันนี้เราเปลี่ยนเปลี่ยนไหลเลยน้องข้ามาจะโน้ตดูที่หาดีมาจะโน้ตดูลามเอจางโอแล้วก็อ่างปูนากาปูยี่เปลี่ยนท่านนี่เนี่ยเราเปลี่ยนจ่าเลยทุนยาจะโน้ตดูไปยี่เนี่ยโน้ตดูมาชีเรสังสรรค์มาอีกสักสิเร่แล้วถ้าสั่งเรื่องน่าท้อจริงๆเลยส่วนสับสไครต์เราทับบุไม่มีวันเลยเนาะเจ้าจุดมาเรื่อง